ညီမနာမည်ရောယမင်းလွင်မှာအသက်ကတော့25နှစ်ရှိပါပြီ။အခုလက်ရှိကတော့တက်ဆာအမန်တင်မှာကစားနေပါတယ်။ညီမကစားဖြစ်တာကတော့အသက်73နောက်အရွယ်မှာစပြီးတော့ကစားဖြစ်ပါတယ်။ဟုတ်ဘောလုံးဘလို့ဆုံးဖြတ်ခဲ့လဲဆိုတော့ညီမဒီအဖေဒီအကိုတွေကအဲ့လိုပေါ့ဦးလေးတို့ကပေါ့နော်ဒီဘောလုံးခွဲကြည့်နေညီမကလည်းအဲ့လိုလိုက်ကြည့်ရင်းနဲ့ဒီသူတို့ကစားရလေးကိုသဘောကျတယ်သဘောကျအနေနဲ့ကြောင်းအနေမှာဒီလိုအားကစားပြန်ဝဲလုံးနေတဲ့အချိန်မှာဒီလိုမျိုးဟိုရွေးဖို့အတွက်ပေါ့နော်ခေါ်တဲ့တကြောင်မလို့ဒီဘောလုံးကိုစိတ်ဝင်စားရင်းနဲ့ပေါ့နော်ငငယ်လေးနဲ့ကစားဖြစ်တာပေါ့ဆက်စားကစားခြင်းကတော့အားမပေးဘူးဘာလို့ဆိုတော့ညီမဒီလိုမင်းကလေးဖြစ်နေရလဲပါတယ်မင်းကလေးပုံစံလေးနဲ့ဆိုတော့လောကအားမပေးဘူးပုံစံကလည်းဒီလိုမျိုးနုနုဖက်လေးဆိုတော့သူတို့ကဒီမဖြစ်နိုင်ဘူးပဲထင်တာပေါ့နော်သူမလုံးနိုင်ဘူးပဲထင်ပြီးတော့သူတို့ကတော့အားမပေးဘူးဟုတ်ဆက်စားဆိုကစားခြင်းမှာအခက်အခဲတွေကအဓိကတော့အိမ်အားနေပြီးတော့အားမပေးရတော့ကြောင့်မို့ပါစပို့လေးမှတော့မရှိဘူးပေါ့နော်အဲ့တော့ကြောင့်မို့လို့ဒီညီမအတွက်ဒီဖနက်ဒီပါတွေကအစအကုန်လုံးအဲ့ရတွေအစအခက်ခဲတွေ့တယ်ပြီးတော့မိန်းကလေးဖြစ်တဲ့အတွက်ကြောင့်မို့လို့လဲအာဒီအပြင်ဒီပါတွေသွားတဲ့အခါမှာလဲနည်းနည်းတော့အခက်ခဲတော့ရှိပါတယ်ဟုတ်အဲ့လောက်ထိတော့ညီမဖြစ်တော့မဖြစ်တော့မဖြစ်ခဲ့ဘူးပေါ့နော်ဒီလိုမျိုးအခက်ခဲရကြတဲ့အမှာကိုလှုပ်ရှင်တဲ့အရာကိုဝါသနာပါတဲ့အရာကိုလုံးနေတဲ့ကြောင့်မို့လို့သူတို့ထင်တာထက်ကိုပေါ့နော်အာဒီသူတို့တွေးထားတဲ့အတွေးကိုပေါ့နော်ပြောင်းလဲပြည့်ချင်တာပေါ့နော်သူတို့ဒီလိုမျိုးထင်တာကအကောင်းဆုံးလုံးပြမယ်ဆိုတဲ့စိတ်နေပဲပေါ့နော်ဟုတ်စူးစမ်းခဲ့ပါဝင်းကျင်နေကတော့အရင်တော့ကဒီပဝင်းကျင်ကတော့ဗောနော်ဒီဘောလုံးဆိုတာကအရင်ဟိုအားသွန်ခွန်ဆိုင်ကစားရတယ်နည်းနည်းကြာကြာရလေးဖြစ်ရတယ်ဗောနော်အဲ့အတွက်ကြောင့်မို့လို့နည်းနည်းလေးဗောနော်ဟိုမထင်မမြင်ပြောတာရပြုတာရတော့ရှိပါတယ်ဟုတ်ကဲ့ရတာရရှိတယ်ဗောနော်အဲ့လိုတော့မြင်ပါတယ်အဲ့လိုပြောတဲ့ရံမှာတော့ညီမစဉ်းစားမြင်ကိုကဘာလို့ချင်တာလဲကိုဝါသနာပါတယ်အလုပ်ကဘယ်အရာလဲဗောနော်အဲ့ဒါနဲ့ကိုဘလို့ဘယ်လောက်ထိရှေ့ဆက်သွားခြင်းလဲကိုသွားနိုင်လောက်သွားမယ်ဆိုတော့စိတ်နေပေါ့ဗောနော်သူတို့ဘယ်လိုပဲပြောပြောကိုလုံးပြနိုင်မယ်ဆိုပြီးတော့အဲ့စိတ်နေပဲညီမလုပ်ခဲ့ပါတယ်ဟုတ်ဆိုတော့ခဲ့ရတဲ့အရာတွေကတော့အဓိကဒီအပေါင်းအသင်းနေရပြီးတော့ပညာရေးရပေါ့နော်ဘာလို့ဆိုတော့ဒီပညာရေးနဲ့အားကစားနဲ့ကနှစ်ခုရှင်းလို့ဖို့ဆိုလိုက်တာဘလို့မှမဖြစ်နိုင်တဲ့အရာပေါ့နော်အဲ့တော့မိဘလည်းအိမ်ကလည်းဒီလိုမျိုးမထောက်ပြန်တဲ့တော့ကြောင့်မလို့ပေါ့နော်အဲ့ရဆွန့်လွတ်ခဲ့ရတယ်ပြီးတော့အပေါင်းအသင်းတွေဘာနဲ့အခုဒီလိုမျိုးအပြင်တွေဘာသွားကျင်နေဆိုတော့မှဒီကိုဝန္ဒနာဘာအလုပ်လုပ်ဖို့အတွက်ကိုသူတို့ကိုလည်းဆွန့်လွတ်ခဲ့ရတယ်ဟုတ်အဲ့လိုကကြတော့တစ်ခါတလေလောက်ပဲရှိမယ်အဲ့တော့အခုအပြင်တွေဘာသွားလို့ဒီမိန်းကလေးပေါ့နော်ကိုနဲ့မိန်းကလေးပုံစံချင်းတွေ့တဲ့အဲကမလေးတွေတွေ့တဲ့ခါကျမှပဲတစ်ခါတလေပြန်တန်းတာမျိုးပဲရှိပါတယ်ဟုတ်ပြေးလာဘွားတော့တတန်းလိုက်လေဝေးစင်ကတော့ညီမဒီယူအာဗောနော်အသက်73 74လောက်ကနေစဖြစ်တယ်လေဝေးစင်အကြီးဆုံးတော့ညီမဒီ2018မှာစပြီးတော့ဖြစ်ပါတယ်ဟုတ်အတွေ့အကြုံတွေကတော့အများကြီးရှိပါတယ်အများကြီးရှိခဲ့ဆိုတော့ကိုယ့်ရဲ့စီနီယာကြီးလည်းအမှရှိခဲ့တယ်ကိုယ့်ရဲ့ဒီအောက်လောက်ကပေါ့နော်အငယ်လေးတွေလည်းရှိတယ်သူတို့နဲ့ဟိုကိုစီနီယာသူတို့ရှင်လည်းသူတို့ဆရာဘယ်လိုမျိုးကိုကအတွေ့အကြုံယူရမလဲသူတို့ဆရာဘယ်လိုကောင်းတာလေးတို့ကိုကဘာအားနေလဲအားနေတဲ့အရာလေးကိုပြန်ပြီးတော့ဖြည့်ပေးရမယ်ပေါ့နော်ဖြည့်ပြီးတော့ကစားမယ်အငယ်တွေကလည်းအငယ်ဆိုပြီးတော့ကိုကစီနီယာဆိုပြီးတော့လည်းဒီလိုမျိုးကြီးလောက်တာတော့မရှိဘူးအငယ်တန်းမှလည်းကိုဒီအားနေတဲ့အရာရှိလို့ရှင်လည်းဒီဂျူနီယာတွေကနေမှကိုဒါလေးကကောင်းလိုက်တယ်ဘယ်လိုယူရမလဲဆိုတဲ့ဒီအတွေ့အကြုံလေးရောရှိပါတယ်ဟုတ်အော်ညီမပြိုင်ပွဲကစားခဲ့တဲ့နေရာက U16 မှာကြတော့ BNN ချန်ပီယံရှစ်ပေါ့နော်အဲ့မှာတော့တတိယဆုရခဲ့တယ် U16 ကတော့ချစ်စစ်ပွဲမှာကြတော့မလေးမှာတွားရောက်ရှင်ပိုင်ခဲ့တယ် U19 မှာကြတော့ဒီအင်ရှင်ဖြစ်ကျင်းပတဲ့မြန်မာနိုင်ငံမှာပေါ့နော်အဲ့မှာပါဝင်ရှင်ပိုင်ခဲ့တယ်နောက်ဆုံးလက်ရင်းစင်မှာကြတော့ဒီ2018ပေါ့နော်အင်ဒိုနီးရှားချန်ပီယံရှစ်ပွဲကိုတွားခဲ့ပါတယ်ဟုတ်တမိုးထားပါတယ်ဒီညီမဒါခက်ခက်ခဲရလာတဲ့အတွက်ကြောင့်မို့လို့ဘလိုရပဲဖြစ်ဖြစ်ဘယ်ပြောမလဲဒီလေဝေးစင်ရရတဲ့ဝတ်စုံတွေပေါ့နော် facility အကုန်လုံးနေရာစာညီမတက်မိုးထားပြီးတော့နေခဲ့ပါတယ်ဟုတ်
လရေးစင်နဲ့အတူတူကတော့အခုပြိဿတေလူစီခြင်းတဲ့အတိုင်းပဲပေါ့နော်ရွှေတစိစုပဲညီမအာယူပေးခြင်းပါတယ်တကယ်လို့ညီမဆက်ပြီးတော့ဒီလရေးစင်မှာဆက်ပြီးတော့ရှင်သန်ဦးမယ်အာဆက်ပြီးသွားမယ်ဆိုလို့ရှိရင်တော့ပြိဿတေယူခြင်းနဲ့ပေါ့နော်ဒီရွှေတစိစုကိုလည်းယူခြင်းပါတယ်ဟုတ်နိုင်မှာဆိုရင်တော့နောင်တက်ဆိုလို့ရှိရင်တော့ဒီပြပထွက်ကစားဖို့အတွက်ပေါ့နော်စီစဉ်ခြင်းနဲ့အဲ့ဒါလေးတော့လုပ်ခြင်းနဲ့ဘာလို့ဆိုတော့ဒီပြပထွက်ကစားမှလည်းအရာရလာမယ့်အတွေ့အကြုံတွေနဲ့မှဒီမှာပေါ့နော်ပြန်ပြီးတော့လုပ်ပေးနိုင်မယ်ကိုယ့်ရဲ့ဒီနောက်တက်လာမယ့်ကလေးတွေအတွက်ကိုလည်းပြန်ပြီးတော့ကို share ပေးပေါ့နော်မျှဝေပေးနိုင်မယ်အဲ့လိုလေးတော့ညီမစိတ်ကူးထားပါတယ်ဟုတ်အဓိကတော့ကိုယ့်ရဲ့ခံယူချက်ပါပဲကိုယ့်ရဲ့စိတ်ကိုပေါ့နော်ကိုဘာဖြစ်ချင်တာလဲဘာလုပ်ချင်တာလဲကိုဒီဝါသနာပါတဲ့အလုံးနဲ့ဟိုအာရည်ရှိသွားချင်တာလားဒါမှမဟုတ်ဝါသနာအရာပဲလုပ်ချင်တာလားဆိုတာပေါ့နော်ကိုစမလုပ်ခင်နဲ့တည်ထားတွေးစီချင်တယ်ပေါ့နော်ကိုတကယ်လို့ဒီအာကိုဝါသနာပါတဲ့အလုံးနဲ့ဆက်ရှောက်မယ်ဆိုလို့ရှိရင်လည်းဘယ်လိုပြောမလဲဒီဇိုင်းမဲ့မလုပ်ဘူးလို့လည်းပေါ့နော်ပဝင်းကြီးကဘယ်လိုပဲပြောအဲလူစွာအခက်အခဲတွေကတော့အများကြီးရှိမှာပဲခက်ခဲအများကြီးရှိကြမှာဒီခက်ခဲဖြစ်နေတဲ့အချိန်မှာကိုကဒီလက်လျှော့လိုက်မယ်ဆိုလို့ရှိရင်ဒါဘာမှဖြစ်လာမှာမဟုတ်တော့ဘူးလေအဲ့တော့အောင်မြင်မှုဆိုတာကလည်းအရင်ကကြောက်ရွံ့မှုရအရင်ရှိလာတာပါပဲအဲ့တော့ကြောင့်မို့ဒီလိုမျိုးတစ်ခါသေးကြောက်ရွံ့မှုရှိလာတဲ့အခါမှာလည်းအားမငယ်ပဲနေပေါ့နော်ကိုဖြစ်ချင်တဲ့အရာကိုလို့ချင်တဲ့အရာကိုအောင်မြင်မှုရအောင်လုပ်ပါလို့ပြောချင်ပါတယ်ဟုတ်ကိုပိုင်ဆန္ဒကတော့ဒီထက်မကပိုပြီးတော့ညီမအဲ့လိုမျိုးပြိုင်ပွဲတွေဖြစ်စေခြင်းနဲ့ပြီးလို့ရှိရင်လည်းဒီကွင်းကြီးမှာရောဒီဖူဆယ်အတွက်ရောပေါ့နော်မျိုးသမီးအတွက်ပေါ့နော်အများကြီးပြိုင်ပွဲလုပ်စေခြင်းနဲ့အဲ့လိုခါကြမှာလည်းညီမတို့စီမှာအတွေ့အကြုံနေနေပေါ့နော်ဒီတခြားတစ်ဘက်ကနိုင်ငံသိန်းတွေကိုရှင်းပြနေမှာပေါ့ဟုတ်ကဲ့ပြပလည်းထွက်ကစားစေခြင်းနဲ့ပေါ့နော်ဒီကရှိတဲ့ကလေးတွေရောအကုန်လုံးပေါ့နော်အဲ့လိုပြပထွက်ကစားခြင်းမှာအဲ့ခါကြမှာလည်းအတွေ့အကြုံကြမှာဒီမှာပြန်ပြီးတော့ share လုပ်ပေးလို့ရမှာပါ